လုံးမင်္ဂလာပါသူနေဝတ်ဒီ time ရဲ့ product recommendation program တွေကနေပြန်ပြီးကြိုးစားလိုက်ပါရပါเนาะအဲ့တော့ညီမတို့ product recommendation program နဲ့ဒီပေါ့เนาะ stream line เนี่ยကလည်းတော်တော်ရင်းနှီးနေပြီလို့ညီမခံစားရတယ်ပေါ့เนาะအဲ့တော့ subscribe တွေလည်းရှိတယ်စာဖတ်ကြတဲ့သူတွေလည်းရှိတယ်ပေါ့เนาะအဲ့တော့ညီမကဇာတိဘူးကလည်းနည်းနည်းလေးမိုးစိမ်နေရပေါ့เนาะအဲ့တော့ညီမတို့ဒီ readers တွေကြားရမှာပေါ့เนาะနမည်ကြီးတဲ့စာအုပ်တုပ်ကိုညီမက reader ဒီပေါ့เนาะ reader is customer ရောဒီညီမနဲ့ရောပေါ့เนาะဆွေးနွေးမလားလို့ညီမစဉ်းစားထားတယ်ပေါ့เนาะအဲ့တော့အိုက်ဆောက်ကအရန်ဆွေးနွေးလို့ကောင်းမထင်တာပေါ့နော်အခုချိန်ဒီအဖက်ဖက်ကနေပြီးတော့ဟိုအဖြေလဲတိကျတဲ့အဖြေမထွက်သေးဘူးပေါ့နော်အမြင်ပေါင်းစုံနဲ့ရှိနေတဲ့ဆောက်ဆိုတော့အိုက်ဆောက်ကိုညီမဒီနေ့ဆွေးနွေးဖို့စီစဉ်ထားတယ်ပေါ့နော်အိုက်ဆောက်ကဘာဖြစ်မလဲဆိုတော့ဟုတ်ပါတယ်ဆရာကြီးတက္ကသိုလ်ဖုန်းနိုင်ရဲ့တငယ်ချင်းလိုပဲဆက်ရခေါ်မိခိုင်းပေါ့နော်အဲ့တော့ဒီဆောက်လေးကိုညီမမဖက်ပြဘူးပေါ့နော်ဟိုညီမကသူ့ရဲ့ character တွေနဲ့ပြန်ပြီးတော့မိတ်ဆက်ပေးမယ်ပေါ့နော်အဲ့တော့ဒီဆောက်မှာစုစုပေါင်း character ဒီ၃ယောက်ကိုဦးတည်ထားမယ်ပေါ့နော်မောင်ရဲ့ခိုင်ရဲ့ငိမ့်မောင်ရဲ့ပေါ့နော်အဲ့တော့ခိုင်ရကြတော့ငငယ်လေးတည်းကနေပြီးတော့သူကညီမ၄ယောက်ရှိမယ်ပေါ့နော်။အမြိုင်ကြိုင်းခိုင်လှိုင်လေး။အဲ့တော့၄ယောက်ရှိမယ်၄ယောက်ရှိတဲ့ထဲမှာသူကနုညာကလေးလေးဖြစ်တယ်။အဲ့တော့ဒီသူ့ရဲ့ခံစားချက်အရသူကဟိုအကြီးမမကလည်းအကြီးဆုံးမမကကြတော့ချောလို့ဆိုပြီးတော့ဖေဖေမေရချစ်တယ်။အဲ့နောက်ဒုတိယမမကကြတော့လည်းတက္ကသိုလ်ကျောင်းသူလေးမှုလို့ချစ်တယ်စသဖြင့်ခိုင်ုံကြတော့သူတို့ကမချစ်ဘူးလှမ်းရကြတော့လဲခိုင်းရုပ်တွေကိုဖျက်ဆီးရဲဆိုပြီးတော့ငငယ်တည်းကပေါ့နော်ကလေးရဲ့အဖြစ်ကိုကြည်ကျင်အဖြစ်သူ့ရဲ့ခံစားချက်ဘက်ကိုညီမတို့သူ့အနေနဲ့ကြည့်မယ်ဆိုရင်ကလေးရဲ့ခံစားချက်က emotional sand တွေပေါ့နော်နည်းနည်း psycho လို့ဖြစ်နေတယ်ပေါ့အဲ့တော့နောက်ပြီးတော့သူ့မောင်နဲ့ခင်တဲ့အချိန်မှာပြပြချက်ရသူဒီသူ့အဖိုးနဲ့နေခဲ့ရတာဖြစ်တယ်သူ့အဖိုးနဲ့သူနေတယ်အဲ့တော့သူ့အဖိုးတည်သွားတဲ့နောက်မှာသူကပြောမယ်ဆိုအဖော်မဲ့သွားတယ်ပေါ့အဲ့တော့မိုးရေတဲ့နေ့မှာသူလမ်းလျှောက်တယ်ဘာကြောင့်လမ်းလျှောက်တယ်လဲသူ့အဖိုးလာခေါ်လို့ဆိုပြီးတော့ပြောတယ်ပေါ့နော်ကလေးမလေးကသူကအဲ့လိုပေါ့နော်အဲ့တော့နောက်ပိုင်းသူတငယ်ချင်းပေါ်ရလာတယ်သူ့ရဲ့ဒီဆွဲလန့်မှုဒီမောင်ဖြစ်လာတယ်ပေါ့နော်အဲ့တော့သူအားကိုရတဲ့သူသူနိုင်စားလို့ရတဲ့သူပေါ့နော်ပြောလို့ဆိုသူစိုးကြနိုင်စိုးလို့ရတဲ့သူဖြစ်နေဒီမောင်ကိုသူကအရန်ကိုတန်အောင်စင်ရှိလာတယ်ပေါ့နော်အဲ့တော့ပြောမဆိုရင်ဒီစားဘုရားမှာဒီခိုင်ဒီမောင်ကိုချစ်တယ်အဲ့တော့သူ့ရဲ့အချက်ကိုလည်းညီမအမြင်ပေါ့နော်သူဖွင့်ပြလေးရှိတယ်ဖွင့်ပြလေးရှိတယ်ဆိုတာစကားနဲ့ဒါမှမဟုတ်စာနဲ့ပေါ့နော်သူရဲ့ဒီအမူအရာလေးနဲ့သူဖွင့်ပြလေးရှိတယ်ပေါ့နော်အဲ့တော့မောင်ပေါ့မောင်အပိုင်းသွားမယ်ဆိုရင်ကတော့မောင်ဒီဒီခိုင်ကိုသူကဟိုခိုင်ကိုဘယ်လိုပြောမလဲသူချစ်တယ်တကယ်ချင်းလို့သူချစ်တယ်ခိုင်ကိုလည်းတနာတယ်ပေါ့နော်အဲ့တော့တနာတဲ့အချက်နဲ့မောင်ကခိုင်ကိုအဲ့လိုမျိုးပေါ့နော်ချစ်မိသွားတာပေါ့နော်ဘာလို့လဲဆိုတော့မောင်ပပေဒီခိုင်ရောစတွေ့ရတာဒီကလေးမလေးရာစိုက်ကိုလိုလေးဖြစ်နေတာပေါ့နော်ဒါသူ့ရဲ့မောင်ရဲ့ပပေဒီသူကဆရာဝန်တယောက်ဆိုတော့တိတယ်ကလေးတယောက်ကိုကြည့်လိုက်တာဒီကလေးကစိတ်ဝေဒနာတွေခံစားနေရတာဖြစ်တာဖြစ်တဲ့အတွက်ဩဒီလိုကလေးတယောက်ပါလားဆိုတော့တိတယ်ပေါ့အဲ့တော့နောက်ပိုင်းမောင်နဲ့ခိုင်နဲ့ခင်လာတယ်ခိုင်စိုးသမီးတွေမောင်ဒီခံပေးတယ်ဘာလို့လဲဆိုတော့မောင်ကလည်းခိုင်ကိုတငယ်ချင်းတယောက်အနေနဲ့ရမ်းချစ်တယ်ပေါ့နော်အဲ့တော့ဟိုနောက်တယောက်ကကြတော့ငိမ့်မောင်ပေါ့ငိမ့်မောင်ကကြတော့ဒါတငယ်ချင်း၃ယောက်ထဲမှာအနစ်နာခံတဲ့တငယ်ချင်းပေါ့နော်အရရာအတွက်ကိုသူအနစ်နာခံတယ်ပေါ့အဲ့တော့ညီမဒီစာအုပ်လေးဘာလို့ဆွေးနွေးဖို့ညီမစဉ်းစားလိုက်လဲဆိုရင်ပေါ့နော်ညီမပထမတစ်ခေါက်ဖတ်တယ်ဖတ်တော့ညီမမောင်ဘက်ကိုလုံးဝနားလည်လို့မရဘူးပေါ့ဟာဘာလို့လဲဟာမောင်မဘာကြောင့်လဲဟုတ်ပြောလိုက်ရနေရဟာကိုအာတေကန်ဒီလူတယောက်ကိုကွာဒီလိုလေးပြောလိုက်ရတာခဲရင်လို့လားပေါ့ညီမဒါပေမဲ့အဲ့အချိန်မှာညီမပေါ့နော်ဟိုစာဖတ်သက်နှုတ်တာ哦နော်ညီမကအဲ့တော့စာဖတ်သက်ရင်းနဲ့စီနီယာတွေကကြတော့ပြောတယ်မဟုတ်ဘူးပြန်ပြီးတော့ဖတ်ကြည့်ဒီညီမတို့ group တွေမှာမြင်ရတယ်မလားအချိန်ချင်းဖတ်ရင်အချိန်ချင်းနားလည်လာလိမ့်မယ်ဒီလူတွေရဲ့စီကညီမနောက်တစ်ခါထပ်ဖတ်တော့အဲ့တော့ပထမတစ်ခါဖတ်တော့ညီမကဒီမောင်ကခိုင်ကိုချစ်တယ်လို့ထင်ခဲ့တယ်ပေါ့နော်ထင်ခဲ့ရတဲ့ဒါနဲ့မောင်ဖွင့်မပြောဘူးလို့ထင်တယ်ပေါ့ဒါပေမဲ့နောက်တစ်ခါညီမတေချာဖတ်ကြည့်တဲ့အချိန်မှာမောင်ကခိုင်ကိုသူကအစိုးရတည်းကမချစ်ခဲ့ဘူးတငယ်ချင်းတယောက်လိုချစ်ခဲ့လို့ညီမမြင်သွားပြန်ရောအဲ့တော့ညီမရဲ့ကိုယ်တိုင်အမြင်ကလည်းကွဲနေတယ်ပေါ့နော်အဲ့တော့ဘလို့မြင်လဲဆိုတော့သူကခိုင်နဲ့လမ်းတွဲလျှောက်ရမှာသူရှက်တယ်လို့ပြောတယ်လေ။ဘာကြောင့်လဲဆိုတော့တဲ့သူတို့အသက်တွေကြီးလာတော့ဒီလိုဆိုမြင်မကောင်းဆိုတော့သူရှက်တယ်ပေါ့။အဲ့လိုမျိုးသူပြောတယ်ပေါ့နော်ခိုင်။ဒါပေမဲ့လှိုင်းနဲ့ကြတော့သူလမ်းတွဲလျှောက်တယ်။အစားသဖြင့်ပေါ့နော်ညီမတွေးကြည့်တာပေါ့။ဒါပေမဲ့တစ်ဖက်ကပြန်စဉ်းစားပြန်တော့လေမောင်ကသူတို့ဒီတောင်ကြီးမှာပေါ့။ဆယ်ရော်ရဲလေးရှိတာကိုသူမသိဘူး။အပင်ရှိတာကိုသူမသိဘူး။ရဲ့သူချောင်းဝင်ထဲမှာဒါပေမဲ့လှိုင်ကမမခိုင်အတွက်ဆွဲရော်ရဲလေးသူပို့လိုက်တယ်ပေါ့နော်ပို့လိုက်တဲ့အချိန်မှာမမရေဒီကတောင်ကြီးတရားတော့ပို့ပြီးတော့လှတာပဲအရွယ်ကြီးတွေလည်းကြီးလို့မမခိုင်လှမမခိုင်ကြိုက်မယ်ထင်လို့လှိုင်ကတော့ပို့လိုက်တယ်မမခိုင်ရေဆိုတော့စာလေးကိုသူရတော့သူခိုင်ကမောင်းစီကိုစာပြန်ရေးပေါ့နော်ဒီတောင်ကြီးမှလည်းဒီလိုဆွဲရော်ရဲရှိရလားလှိုင်ဆွဲရော်ရဲရှိရနော်လှိုင်ပို့လိုက်လို့ခိုင်ရတယ်မောင်းဆိုတော့စသဖြင့်သူရေးလိုက်တဲ့အချိန်မှာဒီ
ညီမအနေနဲ့ပေါ့နော်ဒါ main key တစ်ယောက်ကခနဲ့တက်တက်ရေးလိုက်တယ်လို့ညီမခံစားမိတယ်။ဘာလို့လဲဆိုတော့ခိုင်ဘက်ကအနေနဲ့ဆိုရင်ခိုင်သက်ရွက်ကလေးတွေကြိုက်တာဆော်ရွက်ကလေးတွေကြိုက်တာမောင်းသိတယ်။သိရသားနဲ့ခိုင်ဦးပြမပေးဘူးပေါ့နော်။လှိုင်းပေးမှသာသူရတယ်ဆိုတော့ဒါခိုင်ဘက်ကနေစိတ်မကောင်းဖြစ်ပြီးတော့ရေးလိုက်တယ်လို့ညီမခံစားမိတယ်ပေါ့နော်။အဲ့တော့ခိုင်ရဲ့စာကိုမောင်ကအဲ့လိုဖတ်ပြီးပြီးချင်းပါပဲပေါ့နော်။မောင်ရဲ့အာလုံးဝမထင်မှတ်ထားတဲ့ဟိုတယုတ်တရံတစ်ခုပေါ်လာရပေါ့အဲ့ဒါဒီသူဒီဒီအပင်ကိုခုတ်အပင်ကိုခုတ်ဖို့သူပြောတာပေါ့အဲ့တော့သူအရန်ကိုသူဟိုဒေါသပဲထွက်သွားလားဒါမှမဟုတ်ဘာဖြစ်သွားလဲဆိုတာကိုတော့ညီမနားမလဲဘူးပေါ့နော်အဲ့ဒါလေးညီမဝင်ပြီးတော့ဆွေးနွေးပြပါအောင်ပေါ့နော်နောက်ပြီးတော့အရန်တိတာတဲ့ခိုင်ဒီသူ့ရဲ့ချစ်ချောင်းတွေကိုအမြဲထုတ်ပြတယ်တရားရီလောင်းတော့မောင်ဝလှိုင်ကိုလောင်းလိုက်တယ်လောင်းပြီးတော့မှခိုင်ဘက်ကိုလောင်းဖို့သူလုပ်တယ်ဒါပေမဲ့ခိုင်ကပြောတယ်သူကပထမအရာရာကိုသူပထမဆုံးလိုချင်တာနောက်မှဆိုရင်သူမလိုချင်ဘူးဆိုတဲ့ပုံစံမျိုးနဲ့ပြောတယ်ပေါ့အဲ့တော့ပြောတော့မောင်မရေအစ်စ်တော့ခတ်တယ်လေမမိကြမယ်ထင်တယ်ရေအစ်စ်တော့ခတ်ပြီးတော့မှသူလောင်းမှုကြိုးစားတဲ့အချိန်မှာအာငိမ့်မောင်တို့တွေကလောင်းနေလောင်းရောမောင်ကစိတ်ဆိုးသွားတယ်စိတ်တူသွားတယ်ခိုင်ရင်သူလူရေဝိုင်းလောင်းတော့ပေါ့အဲ့တော့ပြောမဆိုရင်ခိုင်ဘက်ကနေဆိုသူကအရာရာသူ့ကိုဥစားပေးစေချင်တာအရာရာသူသူ့ကိုပဲအရင်တွေးပေးဟိုမှာဒီတဲ့အဝါလေးမြင်လိုက်အောင်ပါကွာညီမမြင်တော့ပေါ့နော်အော်ခိုင်ဆိုတဲ့အတ္တိလေးကိုရှားစေခြင်းနဲ့လူမျိုးပေါ့ဒီလိုရေလောင်းရင်လဲဒီလိုခိုင်ရုံအင်းဆုံးလောင်းစေခြင်းနဲ့အော်ဒီတစ်ခုဆိုလဲခိုင်ရုံအင်းဆုံးသတိရစေခြင်းနဲ့အဲ့လောက်ထိပေါ့နော်ခိုင်ကဟိုအစွဲလမ်းအရန်ကြီးသလိုဖြစ်သွားတာပေါ့နော်အဲ့လိုမျိုးတွေ့လိုက်တယ်ပေါ့ညီမကတော့အဲ့တော့နောက်တစ်ခုဟိုမောင်ပေါ့နော်မောင်ကဆိုတော့ तू ကဟိုသူ့လုံနေတဲ့အရာရာတိုင်းကို तू တကယ်ပဲပေါ့နော် तू ဖြစ်ချင်ရလားဆိုတာညီမတွေ့တယ်ပေါ့နော်ငငယ်တော့ကလဲ तू စနေရသီးရဲ့ဆိုတာကလဲသူ့ရဲ့ဖဖေရဲ့ဒီပေါ်တော့ဟိုတင်ပြမှုကြောင့်သူဝါသနာတစ်ခုအနေနဲ့ထုံလာတာပေါ့နော်နောက်တစ်ခါသူတက်ထဲဝင်နေအဲ့ဒါရောဘာကြောင့်သူဝင်ခဲ့တယ်လဲဆိုတော့ဟိုမသေးကြပါပဲလေသူ့ကိုကလာမိတယ်မလားမောင်ဒီချိန်မှာမောင်ကမငယ်တော့မောင်ဆုံးဖြတ်လို့ရပြီဆိုတော့သူတက်ထဲဝင်မှုဆုံးဖြတ်သွားတယ်နောက်တစ်ခါလှိုင်ရုံလက်ထပ်ဖို့လည်းအဲ့လိုပဲဒီကိုကကပြောလို့သူကလှိုင်ရုံလက်ထပ်ဖို့သူလက်ခံလိုက်တယ်လှိုင်နဲ့သူစပြီးတော့တွဲဖို့စဉ်းစားတယ်ပေါ့နော်လှိုင်ရုံ propose လုပ်တယ်ပေါ့အဲ့တော့ဒီဆုံးဖြတ်ချက်တွေဒီမောင်ရဲ့ဆုံးဖြတ်ချက်တွေကတကယ်ပဲမောင်စိတ်ထဲကနေလာတယ်မောင်ရဲ့ရှင်ထဲကအတိုင်းပဲလာပေါ့နော်ညီမစဉ်းစားနေတာပေါ့ဒါပေမဲ့မောင်ကဟုတ်ပြီခိုင်ရုံမချစ်ဘူးဟုတ်ပြီလှိုင်ရုံဝယ်ချစ်တယ်ဆိုတော့တေတော့ရောဘာကြောင့်ဒီလိုမျိုးပေါ့နော်နှစ်ဖက်ခွာတယ်လို့ညီမခံစားရတယ်ပေါ့နော်အဲ့တော့ဒီမှာမောင်ရဲ့စိတ်ကနည်းနည်းနားလေဖို့ခံနေတယ်ပေါ့နော်ဖယင်းဖယင်းနဲ့ပထမတစ်ခါတော့မစိုးတော့ပြင်မယ်လေနည်းနည်းတော့အော်မောင်ကခိုင်ရုံဟိုချစ်သူတယောက်လိုတော့သူမချစ်ဘူးဆိုတာငါခံစားမိတယ်ဆိုပေမဲ့လည်းဒါပေမဲ့သူ့ရဲ့တစ်ချက်တစ်ချက်လုံးရက်တည်းရပါတော့ပြောလိုက်တဲ့စကားတွေကဟိုဟိုညမအနေနဲ့ပေါ့နော်စာဖတ်သူအနေနဲ့ကဟိုတမျိုးဖြစ်ဖြစ်နေရပေါ့ဥပမာလေသူခိုင်နဲ့ပြန်တွေ့တဲ့အချိန်မှာခိုင်ရင်မှသူထမင်းစားဖို့ဆိုပြီးတော့ခိုင်ရဲ့သူ့ထမင်းခူးပြီးတဲ့အချိန်မှာသူပြောလိုက်တယ်လေဒီခိုင်ရဲ့ရင်ကျက်လာမှုကမောင်ကဝမ်းတာတာတည်ရမလားအဲအဲ့လိုမျိုးအဲ့လိုသူကမပြောဘဲနဲ့မောင်ကရည်နေတဲ့အချိန်မှာခိုင်ရမေးတယ်မောင်ကဘာလို့ရှိရလဲဆိုတော့မောင်ခိုင်ရောသဘောကျနေလို့ပါတဲ့အဲ့နဲ့ခိုင်ရပြန်ပြီးတော့မောင်ခိုင်ရောသဘောကျနေလို့ပါဆိုတော့ main clay တောင်နေနဲ့ဆိုတွေးပြီးပေါ့ဩမောင်ခိုင်ရောသဘောကျနေလို့ဆိုတော့ဒါဒီလိုပဲလေနော် different gender တွေးတတ်တယ်လေနော်ငကိုလေးကလည်းခိုင်ရလည်းသဘောကျနေတာ ਉ အဲ့တော့အဲ့နေရာမှာမောင်သာတကယ်ပေါ့နော်ခိုင်ရောဟိုကင်ကင်ရှင်းရှင်းအဲ့ထဲကဖြစ်ချင်နေဆိုရင်ပြောပြလိုက်လို့ရတယ်ဩမဟုတ်ပါဘူးခိုင်ရရင်းကျက်လာမှုမောင်ကသဘောကျလို့ကြည့်နေတာစသဖြင့်ပေါ့နော်သူစကားအတုံးနှုံးအသွားလာဖြစ်တင်တာပေါ့နော်အဲ့တော့အဲ့လိုညီမခံစားမိတယ်နောက်တစ်ချက်အခိုင်ုံနားမလဲလိုက်တဲ့အချက်ပေါ့နော်ခိုင်ဒီအရန်အထီးကြံသွားတယ်မောင်နဲ့လည်းဝေးသွားတယ်ဆိုတော့ပဲအဲ့ဒါကြောင့်ပဲ तू ကဒီယောက်ျားလေးတွေနဲ့ပေါ့နော်ကက်ရှုပ်ရှုပ်နေရမဟုတ်ပါနဲ့တည်မလားအဲ့လိုမျိုးပေါ့နော်အရောတော်ဝင်အဲ့လိုမျိုးနေလိုက်တာလားဒါမှမဟုတ်ညီမတစ်ဖက်ကပြန်စစ်စားကြည့်ရပေါ့နော်မောင်တဝင်းတူအောင်ဒီလိုနေတာလားဒါပေမဲ့ပြန်စစ်စားကြည့်ပြန်တော့လေ तू အဲ့လိုနေနေတဲ့အချိန်ဒီမှာဒီမောင်မရှိတော့မောင်ကဘယ်လိုတဝင်းတူမှာလဲဒါမှမဟုတ်သူရဲ့ဒီလိုမျိုးပေါ့နော်အထီးကျန်ဆံမှုကိုပြင်းနေလို့ပဲဒီလိုတငယ်ချင်းယောက်ျားလေးအများကြီးထားပြလိုက်တာလားစသဖြင့်ပေါ့နော်ညီမအဲ့လိုမျိုးအတွေးတွေတော့စုံနေပေါ့နော်အဲ့တော့တော်တော်လေးတော့တွေးပြတယ်ပေါ့နော်ဒီစာကဒါပေမဲ့အဖြေရသလားဆိုတော့လေဟိုမရဘူးပေါ့ကွယ်ဒီလားအဲ့လိုဖြစ်နေတယ်အဲ့တော့ဟို reader တွေအဒီ streamer တွေအနေနဲ့ပေါ့နော်အမညီမတို့ဒီအထူးထူးဆွေးနွေးကြရင်ကောင်းမလားဆိုပြီးညီမစဉ်းစားထားတယ်နောက်တစ်ခုငိမ့်မောင်ပေါ့နော်ငိမ့်မောင်ကကျတော့သူကဟိုဘယ်လိုပြောမလဲအရာရာကိုသူကဦးစားပေးလုံးနဲ့တငယ်ချင်းကောင်းပေါ့နော်အဲ့လိုတငယ်ချင်းကောင်းမျိုးအပြစ်မှလည်းတကယ်ရှိမယ်လို့ညီမထင်တယ်ပေါ့နော်အဲ့တော့ပြောမစွန်းတော့သူကဒီမှာလုံးဝတနာဆရာကောင်းတဲ့ဇက်ဆောင်ဇက်ကောင်အနေနဲ့ပါဝင်နေရပေါ့နော်သူကခိုင်ကိုလည်းအနှင်နာခံပြီးချစ်တယ်မောင်ကိုလည်းအနှင်နာခံပြီးပေါင်းတယ်တိုင်းမိတော့လည်းအနှင်နာခံပြီးပေးဆက်တယ်ပေါ့
အဲ့တော့ညီမောင်လိုလူကိုတော့ညီမကတော့သဘောကျတယ်ပေါ့နော်ဒီ character လေးရတီးရပေါ့နော်အဲ့တော့ဟိုမောင်ကိုနားမလဲနောက်တစ်ချက်ပေါ့နော်ညီမောင်ကပြောတယ်လေမင်းခိုင်ကိုချစ်နေသလားဆိုတော့ငါခိုင်ကိုချစ်နိုင်ပါတယ်ခိုင်ရန်ကရဲ့ချစ်နိုင်သူတော့ဖြစ်နိုင်ပါတယ်ဆိုတော့ဟိုညီမသာညီမောင်နေရဆိုရင်ကိုကခိုင်ကိုဖွင့်ပြောတော့မှာအဲ့တော့ကိုတငယ်ချင်းကိုလည်းကို confirm လုပ်ချင်တယ်ကမောင်သားမချစ်ဘူးဆိုရင်ငါကတော့ခိုင်ကိုဖွင့်ပြောတော့မယ်ဆိုပြီးတော့သူစိတ်ဆုံးဖြတ်ပြီးတော့ဒီလိုမျိုးမေးလိုက်တာပေါ့နော်ညီမအထင်ပေါ့အဲ့ကျမှာမောင်ရဲ့အဖြေဒီနှစ်ခွဖြစ်နေတော့ညီမသာညီမောင်ဆိုရင်အာငါက propose လုပ်ရမှာလားမလုပ်ရဘူးလားမောင်ကချစ်နေတာလားမချစ်နေဘူးလားဆိုပြီးတော့ဇဝေဇဝါဖြစ်ပြီးတော့ကွယ်ကိုသွားမယ်လမ်းကိုဟိုဆက်သွားရမလို့လို့တုံဝင်နေပဲရက်လိုက်ရမလို့လို့ဖြစ်သွားမယ်ပေါ့နော်အဲ့တော့အမှန်တိုင်းပြောရရင်ပေါ့နော်မောင်ရဲ့စကားတွေဒီမှာနှစ်ခွဖြစ်နေရလို့ညီမခံစားရတယ်ပေါ့နော်အော်ခိုင်ကိုကြတော့နားမလဲယူလာရဲမဟုတ်ဘူးပေါ့နော်နားလဲပြီးတာမဲ့အဲ့ယောက်ျားလေးနဲ့ရောတွင်နေလိုက်တဲ့တစ်ချက်ကိုညီမနားမလဲလိုက်ဘူးပေါ့နော်နောက်တစ်ခါလှိုင်ပေါ့နော်ဟိုလှိုင်ဒီလေဒီထဲမှာတနာဖို့ကောင်းတယ်လို့ပြောရမယ်ပေါ့နော်ဒါပေမဲ့ညီမဟိုခံစားမိတာတခုပေါ့နော်စိတ်တော့မဆိုးချနဲ့ပေါ့နော်လှိုင်ကလေမင်းကလေးဖြစ်ရက်နဲ့ဘာကြောင့်ပေါ့နော်ဒီသူ့ရဲ့အမအရင်ဖြစ်တဲ့ခိုင်ရဲ့စိတ်ကိုနားမလဲရတယ်ပေါ့နော်ဟိုခိုင်ဒီမောက်အပေါ်မှာစိတ်ရှိတာသူမသိဘူးလားပေါ့နော်ညီမခံစားမိရဲ့ဒါပေမဲ့တစ်ဖက်ကလှိုင်ဘက်ကနေပြန်တွေးမယ်ဆိုရင်လည်းလှိုင်ကဟိုအဲ့လိုမျိုးဒီစာအုပ်ရပေါ့နော်သူမှအဲ့လိုအရန်ပေါင်းပြတဲ့တငယ်ချင်းအကြောင်းတွေပါလေမရေးထားဘူးဆိုတော့ဒီလို friendship ကိုပဲ तू ကဟိုဒီလိုလိုပဲထင်မိသလားပေါ့နော်အရန်ခင်တဲ့တငယ်ချင်းတွေမို့လို့မမနဲ့မောင်နဲ့ဒီကိုငိမ့်မောင်နဲ့ဒီလိုခင်ကြအတူတူအတူလားအတူစားကြတယ်လို့ပဲ तू ထင်သလားပေါ့နော်ဟိုတိတ်မြန်မရှိမိဘူးလားပေါ့နော်အဲ့အဲ့လိုမျိုးလည်းတစ်ချက်စဉ်းစားမိသေးတာပေါ့နော်ဘာလို့ဆိုတော့သူရဲ့မမကလည်းလို့သူတို့သိနေခဲ့ရမလားအဲ့ဒါကြောင့်လဲကိုကိုနဲ့ဝေးခဲ့ရမလားအဲ့လိုပဲခိုင်ရလဲလို့သူတို့သိနေခဲ့လို့ပဲလှိုင်းလှိုင်းရမသိသလားဘောနော်အဲ့တော့ဟိုမိခုနေအရန်များတယ်ဒါပေမဲ့ဒီထက်မှဟိုလေဘယ်လိုပြောရမလဲတခါတလေအားမလို့အားမရဖြစ်သွားရည်လဲရှိရဘောနော်ဒီမောင်ရဲ့ဖေဖေနဲ့မောင်ရဲ့ကိုကိုနဲ့ဘောနော်ဟိုသူတို့ကတွန်းရတဲ့အရန်ပေးနေလို့ညီမခံစားလိုက်ရတယ်မောင်ဒီမောင်မဟုတ်ဘာနဲ့မောင်ရဲ့ဆုံးဖြတ်ချက်ဒီဒီမောင်ရှင်နေရမလားသူတို့ဒီခံစားနေရတယ်ဘောနော်အဲ့တော့ညီမတို့ဒီပေါ့နော်ညီမတို့ရဲ့ဒီ channel လေးလည်းပြန်ပြီးတော့လူစီသွားအောင်ညီမတို့ဒီ view တွေလည်းတက်သွားအောင်ညီမဒီစာအုပ်လေးကိုဒီလိုမျိုးပေါ့နော်ဟိုဆွေးနွေးစေချင်တယ်ပေါ့နော် comment section မှာလေဟိုညီမရဲ့အမြင်တွေကိုအကုန်လုံးလက်ခံပေးပါညီမနဲ့အမြင်တူပေးပါဆိုပြီးတော့စသဖြင့်ညီမအဲ့လိုမျိုး request မလုပ်ပါဘူးပေါ့နော်အဲ့တော့ညီမအခြားအမြင်တွေကိုလည်းညီမသိချင်တယ်ပေါ့နော်ဒါညီမရဲ့အမြင်လေးကိုညီမပြောကြည့်တာပေါ့နော်အဲ့တော့ဒါမို့ညီမနဲ့အမကြူဘူး against ဖြစ်နေတယ်ဆိုရင်လည်းညီမက comment မှာလှမ်းပြီးတော့ပြောပေးပါပေါ့နော်ညီမ comment တွေအကုန်လုံးဖတ်ဖြစ်ပါတယ်ပေါ့နော်အဲ့တော့ဟိုဘာကြောင့်ဒီစာအုပ်လေးကိုယူလိုက်ရတာလဲဒီစာအုပ်ယူလိုက်ဥမာပွဲဖြစ်သွားနိုင်တယ်ဆိုတော့ညီမနားလေတယ်ပေါ့နော်ဒါပေမဲ့ပွဲမဖြစ်စေချင်ဘူးလေနော်ညီမတို့ရဲ့ရည်ရွယ်ချက်ဒီညီမတို့ရဲ့ရည်ရွယ်ချက်ကဒီတော်လန်ရေးအမြန်ဆုံးပြီးဖို့ဒီတော်လန်ရေးညီမတို့အမြန်ဆုံးအောင်ဖို့လုပ်ပါလေအဲ့တော့ညီမတို့ရဲ့အကုန်လုံးတည်တဲ့အတိုင်းပဲပေါ့နော်ညီမတို့ရဲ့ Donate Budget Channel ရာလဲညီမတို့ဒီကြော်ညာကဟိုအရက်ခံလိုက်ရအပိတ်ခံလိုက်ရတယ်ပေါ့နော်အဲ့တော့အကုန်လုံးပဲတည်ပါပါညီမတို့တင်ပေးထားပါတယ်ပေါ့နော်ကြော်ညာထားတယ်ပေါ့နော်ဒီကြော်ညာလေးညီမတို့အပိတ်ခံလိုက်ရပြီဆိုတော့တင်ပေးထားတယ်အဲ့တော့ညီမတို့ဒီ video တွေ vlog တွေအကုန်လုံးညီမတို့ vlog by donate with your time မှာပဲတွားနေမှာပါအဲ့တော့အဲ့ channel လေးကညီမတို့က view ကအရင်နည်းနေပါသေးတယ်ညီမတို့ subscriber တွေလည်းအလောက်တွေမရှိသေးပါဘူးအဲ့တော့ညီမကဒီ view လေးလည်းတက်လာအောင်ပေါ့နော်အောက်ကနေပြီးတော့ဒီ comment section လေးမှာလည်းလူစီကားလာအောင်ပေါ့နော်နောက် view တွေလည်းညီမအဓိကတက်စေချင်တယ်ပေါ့နော်ညီမတို့ကြော်ညာညီမတို့ကြော်ညာလေးတွေရချင်တယ်ပေါ့နော်ကြော်ညာလေးတွေတက်မှသာလေညီမတို့ကဝင်ငွေရရပြီးတော့ညီမတို့ထောက်ပို့နိုင်ပါလိမ့်ဟုတ်တယ်မလားအဲဒါကြောင့်မလို့အရေးကြီးတဲ့ညီမဒီစာကိုရွှေ့လိုက်တာပါအဲ့တော့ပေါ့နော်ဟိုဒီ reader ကဗာလဲပွဲဖြစ်ချင်နေရလားငါတို့ကတော့မောင်းဘက်ကနော်ငါတို့ကတော့ခိုင်ဘက်ကနော်ဆိုပြီးတော့အဲ့လိုမျိုးညီမရွှေ့လိုက်တာမဟုတ်ပါဘူးပေါ့နော်ညီမဒီ view လေးလက်တက်လာအောင်နောက်ပြီးအကုန်လုံး involve လုပ်လာမယ်ဆိုရင်ပို့ပြီးတော့ပျော်ရွှင်မှုကောင်းမယ်လေနော်ညီမတို့ဆွေးနွေးတိုင်မလို့ရအောင်ဆိုရဲရွှေ့ချက်လေးနဲ့ညီမဒီလိုမျိုးလုပ်လိုက်တာပါပေါ့နော်အဲ့တော့အကုန်လုံးနားလဲပြင်မယ်လို့ညီမထင်ပါတယ်ဟိုညီမစာရေးတော့ free room မဖတ်ပြတော့ပါဘူးပေါ့နော်ဒီခိုင်တို့ရဲ့ဒီအကြောင်းလေးရဲ့ notes တွေကတော်တော်များများညီမတို့မြင်နေရတာပေါ့နော်ဟုတ်တယ်မလားအဲ့တော့ညီမဒီနေ့ရောဒီလောက်နဲ့ပဲနှုတ်ဆက်ချင်ပါတယ်ညီမတို့ရဲ့ဒီ channel လေးကိုလေးကူပေးပါဦးပေါ့နော်ညီမတို့ကြညာတက်ဖို့အဓိကဖြစ်နေရတဲ့အားလုံးလည်းဝင်ပြီးတော့ participate လုပ်ပေးပါအောင်လို့ပြောရင်းနဲ့ညီမနေကုန်းချိုးလိုက်ပါတော့မယ်နော်အားလုံးပဲ stay safe ပါ